အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါ Manchester City အသင်းကတော့သူတို့ရဲ့ Champions League ပွဲစဉ်ရဲ့ရန်နှုန်းပြည့်နိုင်ပွဲဆက်ဖို့အဝေးကွင်းသွားခံရတဲ့အဲ့ပွဲက Rester Bakery ရဲ့အိမ်ကွင်းမှာသွားခံရတဲ့အချိန်မှာ City ကဒီနေ့ပွဲမှာ Erlen Haaland ရောဒီဘက်က Julian Alvarez ရောကိုမပါနိုင်တဲ့အတွက်ကြောင့်လူငယ်ကမှအော်စကာဘောကိုတုံးနေဒီလုံနော်ဝေးလူငယ်ကစားမလေးကမန်စီးတီးတိုက်စစ်ပိုင်းမှာဒါပွဲထွက်လာခွင့်ရသလိုတစ်ဖက်မှာတော့ဒီလူငယ်ကစားမဖြစ်တဲ့မီခါဒီဟာမစ်တန်အပါဝင်ကွင်းလယ်ကတော့ကိုဗစ်ချစ်နဲ့ဒါတစ်ဖက်ကကေဗင်ဖီလစ်အပါဝင်မက်သီးယားနူးနက်ချက်ဂရီလစ်တို့ပါဝင်ခဲ့တယ်ခါစစ်မှာတော့ဆာဂျူဂိုမက်ရဲ့အခန်းကြီးရဲ့ဂျွန်စတုန်းရဲ့ရီကိုလူးဝစ်နဲ့ကိုမာရိုအိုတီကပါပြီးတော့အဲလစင်ကတော့ဖျားနေလို့ပေါ့လေအက်ဒစင်ကတော့ဖျားနေလို့ကစားရဒီပွဲမှာ Manchester City အနေနဲ့ဒါအဝေးကွင်းဖြစ်တည်တိုင်အောင်ဥဆောင်ဝူတွေကိုတောက်လျှောက်ရခဲ့ပြီးမှမထင်မှတ်တဲ့ခြေပါကူတွေပြန်ပေးရတယ် City ကပွဲကိုထိန်းချုပ်ထားတယ်အကောင်းဆုံးလဲကစားနိုင်တယ်ဒါအေးအေးဆေးဆေးပဲပေါ့လေဘောလုံးပိုက်ဆံမှုဆို80ရာခန့်တော့ဒါပေမဲ့ Asian သင်းက Manchester City တဲ့ပို့ပြီးတော့အခွင့်အရေးရတယ် Manchester City ကလွတ်သွားတဲ့ဘောလုံးကင်ထားပေမဲ့တကယ်တမ်းထိရောက်မှုနဲ့ဒင်ဂျာပေးမှုမှာ Rester Bakery ကတောက်လျှောက်ဒင်ဂျာပေးခဲ့ပြီးတော့ဒါသူတို့ဘက်ကတုံ့ပြန်ကစားခဲ့တယ် Manchester City ကတော့ဒီနေ့ပွဲမှာထုံးစံတိုင်းသူတို့အတွက်အဓိကခြေစွမ်းပြတာတော့ Academy ထွက်လူငယ်ကစားမှ2ယောက်ပဲပထမ19မိနစ်မှာသွင်းတဲ့လုံးဆိုရင်မက်သီးရဲ့နူးနက်ချပေးတဲ့အလိန်အချိန်ကနေမီခါဟာမစ်တန်ကတကယ့်ကိုလှလှပပတောင်းချင်းတဲ့ကကန်သွားတယ်ဒီလုံးကတကယ့်ကိုသူ့အတွက်သူ့အတွက်ကဗျာအခုပထမဆုံးကန်ကွင်းရတဲ့ပွဲချန်ပီယံလိပွဲမှာဒါဒီလိုမျိုး Manchester City တိုက်စစ်ပိုင်းမှာဥဆောင်ခွင့်ရတဲ့အချိန်မှာတကယ့်ကိုအရေးသွေးမြင့်တဲ့ဥဆောင်ကိုသွင်းခဲ့ပြီးတော့ Manchester City ကိုဥဆောင်တယ်အိုက်ဂိုကလည်းပဲ City ကအေးစစ်စစ်နေတယ်ဒုတိယပိုင်းမှာဆိုရင် Grealish ကိုထုတ်ပြီးတော့ Phil Foden ထက်တယ် Man City ကကွင်းလယ်မှာ Rodri တို့ပါတို့အနားပေးတယ် Bernardo တို့အနားပေးရခြင်းပါ Kevin Phillips တို့ Kovacic တို့ Matias Nunes တို့ပါတယ်ဒါဒီကနဲ့ပဲ62မိနစ်မှာတော့ Oscar Pogba က Rico Lewis ပေးတာကနေဒုတိယကိုသွင်းသွားတယ်ဒီလုံးကတော့ဒါ Oscar Pogba အတွက်တကယ်ကို moment ပေါ့လေ Academy နောက်ထပ်လူငယ်ကစားမတစ်ယောက်ကထပ်ပြီးတော့ကိုသွင်းခဲ့ပြီးတော့ City က2-0ပြတ်နေနိုင်တယ်ဒီလိုနဲ့အေးအေးဆေးဆေးဖြစ်ပြီးတော့မာ City ဘက်ကဒါဒီရဒီမှာအခု City ရဲ့ဘာဖြစ်နေလဲဆိုတော့အသင်းကြီးပဲဖြစ်ဖြစ်အသင်းလေးလည်းပဲဖြစ်ဖြစ်အသင်းငယ်ပဲဖြစ်ဖြစ်ဘယ်အသင်းနဲ့မဆို City ရဲ့ခန်းစစ်ကဂိုးပေးနေရတာပဲဆိုတော့ဒီနေ့ပွဲမှာဆိုရင်အခန်းကြီးတို့တစ်ဖက်ကဒီ John Stone လို့ဆိုတဲ့ဟိုအတွဲကအဲ့လိုကြီးဆိုးတာမဟုတ်ဘူးဒါပေမဲ့ပြဿနာက City ဟာခန်းစစ်ကလွယ်လွယ်ကူကူကူးပေးနေရတယ်အော်ထေကာကောင်းတာလဲပါသလိုဒါ City ဘက်ကထုံးစံတိုင်းပေါ့လေဒါဒီလိုမျိုးလို့ရင်းနဲ့ဟိုဘက်က Howen က86မှာတကူးသွင်းပြီးတော့ဒါ minute 60မိနစ်မှာ Ancient အသင်းကတကူးထပ်သွင်းအဲ့မတိုင်ခင်မှာ City က penalty ရတာပေါ့လေထုံးစံတိုင်းအဲ့ penalty ရသွားတဲ့အတွဲကြောင့် Kevin Phillips ကိုပေးကြတယ် Kevin Phillips ကပဲတီငင်းနဲ့ကာလို85မိနစ်ကသွင်းလို့3-1ဖြစ်ပြီးတော့မှ Ancient ကတကူးပြတ်ချလို့ 3-2 ဆိုတော့ဒီဘက်မှာကျွန်တော်ဘာသွားတွေ့ရလဲဆိုတော့ Manchester City အသင်းမှာအကယ်မီထွက်လူငယ်ကစားမလေးတွေဟာတကယ်ကိုသူတို့ရဲ့ဒါအမှတ်တရဖြစ်လောက်တဲ့ performance မျိုးပြသခဲ့ပြီးတော့ Manchester City ရဲ့လူငယ် site ကပဲအဝေးကွင်းမှာ Rester Bakery ကိုနိုင်တယ်အဲ့နိုင်ပွဲကြောင့်ပဲ City ကချန်ပီယံလိမှာအုပ်စုအဆင့်ကိုပွဲထိုက်နိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်ပြီးတော့ Manchester City နဲ့ Real Madrid တို့ကပွဲထိုက်နိုင်တဲ့အသင်းဖြစ်လာတာပေါ့လေဆိုတော့ City အနေနဲ့ဒီနေ့ပွဲမှာ Kevin Phillips ကိုသွင်းခဲ့တယ်ဒါ Kevin Phillips ကတော့ penalty ပေါ့လေ penalty ကနေဒါ85မိနစ်မှာကိုသွင်းခဲ့ပြီးနောက် City ကစားမတွေအများစုကသူ့ကိုလက်ညှိုးထိုးဂုဏ်ပြုပေးကြတယ်အဓိကပါလဲဆိုတော့ Rodri ကြောင့်ကစားခွင့်လုံးဝမရတဲ့ Kevin Phillips ကိုရသွားခဲ့အပေါ်နောက်တစ်ခုကဒီကိုဟာသူ့ရဲ့နောက်ဆုံး farewell goal လည်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့ဒီပွဲပြီးပြီးသိပ်မကြဘူးစောင်းရသည့်ဈေးကွက်ရောက်တာနဲ့သူကတခြားဘက်အသင်းပြောင်းမှာဖြစ်တဲ့အတွက် Manchester City ကစားပွားပွားသူ့အတွက်နောက်ဆုံး goal ဖြစ်တယ်။ဒါ Man City ကတော့ဒါအဝေးကွင်းမှာနိုင်ပွဲရပြီးတော့6ပွဲသလုံးနိုင် session မှာရတယ်။ RB Leipzig ကရန်ပွိုင်းကိုအိမ်ကွင်းမှာနိုင်ပွဲရရှိတာဗောလေ။ဒါဒီပွဲကတော့တကယ့်ကိုသွင်းသွားတဲ့3 goal သလုံးကမိနစ်အနည်းငယ်ပဲ။ဒါတကယ့်ကိုမိနစ်အနည်းငယ်ဗောလေ။50မိနစ်မှာ Benjamin Sakho သွင်းတယ်ပြီးတော့မှ Hubert ကခိုလီကတကူပြန်ချီတယ်ပြီးတော့မှ56မှာ Force Back သွင်းတယ်ဆိုအဲ့3 goal ရဲ့ဒါ3 goal ကြာกว่าချက်ကစုစုပေါင်းမှာ5မိနစ်ပဲရှိတယ်51ကနေ56တွင်မှာ3 goal သွင်းတယ်တစ်ဖက်က Leipzig ကပထမ goal သွင်းတယ်သွင်းဘုံဘုံဒီ Leipzig ကသွင်းတယ် Hubert ကခိုလီပြန်ချီပြီးတော့မှ Force Back တစ်လုံးပြန်သွင်းလို့RB Leipzig ကဒါအိမ်ကွင်းမှာရန်ပွိုင်းကိုနိုင်သွားတယ်ဆိုတော့အခုလက်ရှိနေထိုင်ရဒီနိုင်ပွဲကြောင့်ပဲအခုလက်ရှိမှာ
Manchester City က2အုပ်စုမှာ6ပွဲကစား6ပွဲနိုင်ဒါ12မတ်18မတ်ရတယ် Leipzig ကတော့4ပွဲနိုင်2ပွဲရှုံးအရာက City ကိုရှုံးပြီးတော့12မတ်ရပြီးတော့အသီးသီးတက်သွားခဲ့တာဗောလေဆိုတော့ဒီကော Manchester City အတွက်တော့တကယ်ကိုဒါအရေးပါတဲ့9ပွဲထပ်ပြီးတော့ရရှိခဲ့သလိုအရန်ဒီနဲ့ဂျာမန်9ပွဲရတယ်ဒါကျွန်တော်တို့ဒီဘယ်လိုပြောမလဲ Manchester City အတွက်တကယ်ကိုအရေးပါတဲ့အခြေအနေက9ပွဲရပြီးတော့အခုလူငယ်တွေကပဲ Guardiola ကိုယာနှုန်းပြနိုင်ပွဲဆက်စီခဲ့တာပါအားလုံးကျေးဇူးတင်ပါတယ်